အားလုံးပဲမင်္ဂလာပါလမ်းဝင် GPT series လေးကနေထပ်မံကြိုဆိုလိုက်ပါတယ်ဒီနေ့ episode လေးကတော့ GPT ရဲ့ chat 6ချက်တည်းကပထမဆုံးချက်ဖြစ်တဲ့ assessment and information control ကြောင့် knowledge sharing ပြုလုပ်ပြီးသွားမှာဖြစ်ပါတယ် dentist တွေအတွက်အယူသဖုံးနဲ့ဘေးဖန်ဝင်ခြင်းကျန်းမာရေးကိုကြီးကြီးစောစောပေးနိုင်ရန်မရှိမဖြစ်လိုအပ်တဲ့ periodontal ချက်တင်များစွာရှိပါတယ်ဒီ procedure မှာတော့ periodontal probe တွေကိုအသုံးပြုပြီး periodontal pocket လို့ခေါ်တဲ့တွားနဲ့သဖုံးကြားနေရာအနက်ကိုတိုင်းတာခြင်းတွေပါဝင်ပါတယ် pocket tab အနေနဲ့ကတော့1 to 3 mmဒါရှိတာအကောင်းဆုံးဖြစ်ပါတယ်3 mm နဲ့အထက်ရှိတဲ့ pocket depth တွေကတော့မကူတာပဲထားလိုက်မယ်ဆိုရင်ပိုဆိုးလာနိုင်တဲ့သဖုံးရောဂါတွေရှိနိုင်ကြောင်းဖော်ပြနေပါတယ်ပုံမှန်အားဖြင့် pocket depth ကို manual တိုက်တာခြင်းဖြင့် periodontal checking ကိုပြုလုပ်ကြပါတယ်သို့တော်လည်းအခုချိန်မှာတော့ဒီပညာတိုးတက်လာမှုကြောင့်လုပ်ငန်းစဉ်ပုံမှန်များစွာတည်ကျလာပြီးပုံမှန်ထိရောက်စေမယ့် digital periodontal checking system တွေရှိလာပါပြီအဲ့ဒါလို့ pocket depth တိုက်တာခြင်းအပြင် lunar ray ရဲ့ dental check တွေမှာအခြားအရေးကြီးတဲ့အချက်တွေဖြစ်တဲ့ဖုန်းတွေထချင်း gain reception နဲ့ two mobility ရှိမရှိစစ်ဆေးခြင်းတွေလည်းပါဝင်ပါတယ်ဒီလိုအချက်အလက်တွေကိုရရှိထားခြင်းအပြင်လူနာတယောက်ချင်းစီအတွက်ကျန်းမာတဲ့သွားနဲ့သဖုံးတွေကိုရရှိဖို့ရန်အတွက်ဒီတန် customer treatment plan တွေကိုစောင့်ပေးနိုင်စေပါတယ်ဒါပြင် periodontal check တွေပုံမှန်လုပ်ပေးခြင်းဟာလည်းသွားနဲ့ခွင့်ကျန်းမာရေးကိုထိန်းသိမ်းပေးဖို့နဲ့သွားဆုံးရှုံးခြင်းနဲ့သဖုံးရောဂါလိုမျိုးပြင်းထန်တဲ့ရောဂါတွေကိုကာဝေးဖို့အတွက်ရည်ကြီးပါတယ်ဒီလိုမျိုးသွားနဲ့ခွင့်ပြဿနာတွေကိုစောစောစစ်စစ်သိရှိပြီးကုသခြင်းအပြင်နောက်အခါငွေပုံများနိုင်တဲ့ကုသမှုကိုရှောင်ရှားနိုင်ပါတယ်။ Guide Pan of Therapy ကတော့ periodontal checking ကိုပထမဆုံးစင်မှာပြုလုပ်ပါတယ်။ဒါဟာပြင်သွားနဲ့ကလေးပုံမှန်စစ်ဆေးပေးခြင်းဟာလည်းသွားနဲ့သဖုံးများကျန်းမာစေဖို့နဲ့ရောဂါကောက်ရဲနိုင်ဖို့ရန်အတွက်အရေးကြီးတာဖြစ်ပါတယ်။ဒါကြောင့်ရောဂါမဖြစ်ခင်ချိုးတင်ကောက်ရဲခြင်းကိုအထူးအယုံဆိုင်တင်ပါတယ်။ဒီနေ့ episode လေးကတော့ဒီလောက်ပါပဲ။နောက် episode လေးပါပြန်တွေ့ပါမယ်။